စစ်ဘိုလ်ချုပ်တွေဖမ်းခံရလိမ့်မယ်ကျွန်တော်ပြောခဲ့ပါပြောခဲ့တဲ့အတိုင်းလတော့မကြသေးဘူးစတင်ဖြစ်ပေါ်လာပါထပ်ပြောပါမယ်မကြခင်မင်းအောင်လည်းနဲ့ဆိုဝင်အင်အားစုနှစ်ခုအကြီးကျယ်အားပြိုင်ပါလိမ့်မယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအာတော်လန်တော့နေ့လည်ခင်းလေးဖြစ်ပါစေအခုရပိုင်းကတော့ကျွန်တော်တို့နွေတော်လန်ရေးသူတို့ဖြစ်တော့အမှန်နဲ့တရားအင်းငင်းတာရတဲ့နိုင်ငံသားအဖြစ်ကိုမမောတန်းတာဆုံးဖြစ်နေတဲ့နိုင်ငံသားတွေရဲ့မျှော်လင့်ချက်တွေစိတ်ကူးတွေမှာစိတ်လှူရှားပွေရာရင်ခုန်ပွေရာမျိုးလင့်ချက်တွေပြည်လင်းလာရောမယ်ဆိုတဲ့အတွေးနဲ့ခြေနဲ့ဆရာအခြေအနေတွေစီကာစင်ကပေါ်ပေါက်နေတာတွေ့ရပါလိမ့်မယ်။ဦးဆုံးကတော့လက်ရှိဖက်စစ်အကြမ်းဖက်အုပ်စုထဲမှာသူတို့ကသူတို့ခိုင်မာလာပြီးယုံကြည်လာပြီးစိတ်ချရပြီးလို့ထင်ပြီးစုဖွဲ့ခဲ့တဲ့နတ်ဆာကလို့ခေါ်တဲ့နန်တလောက်နော်စုဖွဲ့ထားတဲ့အကောင့်တွေနော်နိုင်တလောက်စုဖွဲ့ထားတဲ့အကောင့်လေးဂျားထဲမှာဖြစ်ပေါ်နေတဲ့အခင်းချင်းအခုဆိုရင်နှစ်နှစ်ခွဲကျော်ကာလတော်တဲ့မှာတို့တွေဟာဘယ်အရာကိုမှတော်တော် excuse me ပေါ့ဘယ်အရာကိုမှတော့ပေါ့ပေါ့ကြောက်တုံးတုံးတော့အယုတ်တယုတ်တော့ထုနိုင်ခဲ့ပါတယ်နော်အဲ့ကြောက်တုံးတုံးကိုအယုတ်တတုထုပြီးတော့တလောက်ကိုကက်စစ်မီပေါ့မီမီတာကဘိုးကြက်သိန်းထောင်ချီကုန်ကြခံတယ်ဆိုတော့ဂုံပုတ်နဲ့ဟိုးအာကာသမှာသူများနိုင်ငံတွေကအဂတယင်တွေတင်လွတ်တဲ့အချိန်မှာဗနတန်လေးတဲ့အဂတယင်ကြီးတွေကိုတင်လွတ်နိုင်ပေမဲ့အခုတို့နာဆကခေါင်းဆောင်ကြီးကတော့ဗနတန်တော်လေးတဲ့ကြောက်တုံးကြီးကိုအယုထုနိုင်ပါတယ်ဆိုပြီးကြံဖန်ဂုံယူကြွားတဲ့အလုပ်တစ်ခုကလွဲလို့ဘာတစ်ခုမှဖြစ်မြောက်အောင်အောင်မြင်အောင်တိုးတက်အောင်မလုပ်နိုင်ခဲ့ပဲဆုတ်ယုတ်မှုကြာဆင်းမှုနေပါမှုဆင်းရဲမှုငွဲတေမှုတက်ပြတ်မှုတပြီလုံးအနဲ့ချိန်မီအောင်မြအတိဒုက္ခရောက်မှုနဲ့နိုင်ငံတကာကိုလုတ်သားကျွန်နေဖြစ်ရွေးကောင်းအုံနောက်ကောင်းတဲ့လူငယ်လူမငယ်တွေရရလကနဲ့ဖြစ်သလိုပြေးသွားပြီးအလုံးလုံးသားတဲ့အခြေအနေပဲဖြစ်သွားပြီးစစ်ဘေးရှောင်ပြည်သူပေါင်းတန်းနဲ့ချီနေမောင်းသိန်းနဲ့ချီမိရှုခံခဲ့ရဒီလောက်ပဲလုံနိုင်ခဲ့တဲ့ဖက်စစ်တပ်ဟာအခုဆိုရင်ကြီးမားတဲ့ပြိုအပ်မှုတွေနဲ့ပြဿနာပေါင်းသိန်းတန်းချီပေါပေါနေပြီဖြစ်ပါတယ်ဘုံစင်းလုံးနေတဲ့ဒေါ်လာတွေမထိနိုင်စစ်တပ်ကဖက်စစ်တပ်ထဲကအကြမ်းဖက်တပ်သားတွေကတဖွဲ့ဖွဲ့ထွက်ပြေးဘာမှခြေမကန်မိလက်မကန်မိမိခဲဖင်ခုထိုင်တယ်လို့ဖြစ်နေတယ်မင်းအောင်လည်းဟာနိုင်ငံတကာကိုမျက်လက်ပြဖို့လို့ပဲဆိုးဝင်းတဲ့အုပ်စုကသူ့ကိုအာဏာသိမ်းမှုကိုတံပြန်ကာကွယ်ဖို့သူ့အတွင်းရန်ကိုသူကာကွယ်ဖို့ကြိုးပမ်းတယ်လို့ပဲပြောပြောတန်းရွှေသိမ်းစိန်လက်ထက်ကအနွယ်အပါးတွေကိုရှင်းထုတ်နေတယ်လို့ပဲသုံးသက်သုံးသက်ကျွန်တော် live တွေကိုကြည့်ရှုတဲ့မိတ်ဆွေတွေမှတ်မိမယ်ထင်ပါတယ်ရုရှားကပူတင်နော်ဒီအပရီโกဇင်ကိုလေရင်ပြစ်ချပြီးတော့လေရင်ပြစ်ချလိုက်တဲ့နောက်ပရီโกဇင်ကိုပူတင်ကလုတ်ကြံတက်ဖြတ်ပြီးလိုက်တဲ့နောက်ကျွန်တော်ပြောခဲ့ပါတယ်ရေးခဲ့ပါတယ်မကြခင်မူးမြထွန်းနဲ့တခြားသောစစ်ဘိုလ်ချုပ်တွေဖမ်းခံရလိမ့်မယ်ကျွန်တော်ပြောခဲ့ပါပြောခဲ့တဲ့အတိုင်းလာတော့မကြသေးဘူးစတင်ဖြစ်ပေါ်လာပါထပ်ပြောပါမယ်မကြခင်မင်းအောင်လည်းနဲ့ဆိုဝင်အင်အားစုနှစ်ခုအကြီးကျယ်အားပြိုင်ပါလိမ့်မယ်ဒါပေမဲ့သူတို့နိုင်မှာမဟုတ်ဘူးအားပြိုင်နေတဲ့နှစ်ဖွဲ့စလုံးအရှုံးတွေ့ပြီးတော့ကျွန်တော်တို့ပြည်သူတော်လှန်ရေးအင်အားစုတွေဘက်ကအောင်ပွဲနဲ့တင်ပိုင်ဖို့ရည်တတိယအင်အားစုတွေကတတိယအင်အားစုဆိုတာဖက်စစ်တပ်ထဲကပဲဘလို့မှရုံးမထွက်နိုင်မဲနဲ့စိတ်မိတ်ဤခံခဲ့ရတဲ့အင်အားစုကြီးတစ်ခုကကျွန်တော်တို့ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းပူးပေါင်းပြီးတော့မင်းအောင်လှိုင်ကစိုးဝင်ကအုပ်စုတွေကိုဖယ်ရှားတုတ်တင်ပြီးကမ္ဘာခုံရုံးတင်ဖို့ကူညီလာနိုင်လိမ့်မယ်လို့ကျွန်တော်တွက်ဆထားပါတယ်။ဒါဖြစ်နိုင်ချေ85ရာခိုင်နှုန်းတော့ရှိနေပါတယ်။အဲ့တော့တေးကြတယ်ဖက်စစ်တပ်ကတော့ဖက်စစ်အကြမ်းဖက်တပ်ကြီးဆီယနာတိမ်မှုကြီးအဖမလူရဲတာဘာမှမရှိဘူးဆိုတော့အဖအာနာတိမ်ပြီးတဲ့နောက်အဖကိုမှီပြီးရသလောက်မှီသလောက်ဂုံသွေးဆုပ်အမျက်ထုတ်မယ်စီးပွားရှာမယ်ဆိုတဲ့ဖက်စစ်အာဘေးငရဲခွေးတွေတောင်ပြေးမြောက်ပြေးလူမလေးခွေးမကန်ဘဝတော့ရောက်နေပြီဖြစ်ပါတယ်
ပြကြတဲ့ကျင်းပြီတဲ့ပြိုမှာ6လလား3လလားတစ်နှစ်လားဒါကတော့ကန်ချမာပေါ်မူတည်တာပေါ့ပူတင်ရဲ့အခုအမေရိကန်သမ္မတမေကွန်းပြောပြီးတဲ့နောက်ဥရောပ EU နဲ့ကမ္ဘာနိုင်ငံတကာတွေကပူတင်ရဲ့ရုရှားကျူးကျော်စစ်ပေါ်မှာတုံ့ပြန်မှုပေါ်မှာလည်းမူတည်မှာပေါ့တရုတ်ကြီးရဲ့ BRI project ကြီးတွေအခုချိန်မှာ pass လုပ်ခံထားပြီးရပ်တန့်နေတဲ့ထွက်ပေါက်ပိတ်နေတဲ့အနေထားနေအမေရိကန်နဲ့ခေါင်းချင်းဆိုင်အဖြေရှားပြီး win win system နဲ့သူလဲအောင်မြင်ကိုယ်လဲအောင်မြင်ညှိနှိုင်းအဖြေရှားကောင်းရာရသွားရင်ကျွန်တော်တို့တော်လိုင်းကြီးအလင်းမြန်အောင်မြင်မှာပေါ့ဒီအချက်လက်တွေပေါ်မှာလည်းမူတည်နေသေးတာဖြစ်ပါတယ်ဒါပေမဲ့ပြကြတာတစ်ခုကတော့ကျွန်တော်ကြီးနှစ်ကိုလေးလေးလေးစတက်ကတော့အပစင်39ဟာစစ်ပညာတွေသင်ကြားခဲ့တယ်။ခေါင်းဆောင်မှုပညာရည်ချင်းတွေသင်ကြားခဲ့တယ်။စစ်သားကောင်းတယောက်ဖြစ်ချင်လို့စစ်တပ်ထဲဝင်ခဲ့ဘူးတဲ့။တာမန်အကျော်တယ်လေးတယောက်။နိုင်ငံကြီးတကြွလှူရှားသူထောင်ထွက်တယောက်။သို့တော်ပြည်သူပေါ်မှာအမြင့်မားဆုံးတစ္ဆာဆောင်တည်မှုထားရှိတဲ့ပြည်သူစစ်သားဟောင်းတယောက်။ဟောကင်းကြိုထုတ်လိုက်။မင်းအောင်လိုင်ဖက်စစ်ဆက်လက်အုပ်ချုပ်စစ်တပ်မြမအမည်မှာခြေချခွင့်မရှိတော့ပါဘူးမကြခင်မှာဖက်စစ်ဝါဒနဲ့ဆရာနာရှင်ဝါဒကိုအခြေတည်ပြီးပြည်သူကိုဂုံသွေးဆုပ်အမျက်ထုတ်မယ်ဆိုတဲ့စစ်မလိုင်လူတန်းစားစစ်ကုံတဲ့လူတန်းစားတနပြောင်းကိုထွက်တဲ့အာဏာနဲ့တကိုးရှာပြီးပြည်သူကိုနင်းပြားသဖွင့်တိုင်းသားအင်အားလုံးပေါ်ပေါ်မှာခွဲခြားအုပ်ချုပ်ပြီးတော့အနိုင်ကျင့်မဲ့ဖက်စစ်အာဏာရှင်စနစ်လုံးဝပြိုလဲကျဆုံးသွားမှာတေးကြပါကျွန်တော်အရသားတယောက်ပြောနေတာမဟုတ်ဘူးကျွန်တော်တပတ်စင်နေတဲ့ဂျင်းတွေဟာခုချိန်ဆိုရင်တတ်မှမူတိုင်းမှုတွေဖြစ်နေပါတယ်ဒါပေမဲ့ကျွန်တော်တာမန်လူတယောက်နေနဲ့ပဲအခုပြောပြတာဖြစ်ပါနော်အဲ့တော့ကျွန်တော်ထောက်လိုင်းရေးတင်နန်းလို့ခေါ်တဲ့ combat ပေါ့နော်ကျွန်တော်တို့ခေါ်တာတိုက်ပွဲထောက်လိုင်းရေးတင်နန်း2000ခုနှစ်လောက် 2001 လို့ကျွန်တော်မှတ်မိတယ်ပေါ့နော်အဲ့လောက်ဝင်းကျင်ရေးကြီးမှာကျွန်တော်တက်နေစဉ်ကျွန်တော်အပတ်စဉ်အဲ့ဒီထောက်လိုင်းအပတ်စဉ်တက်နေတဲ့ကောင်လေးနဲ့မောင်လေးနဲ့တင်းနှန်းနောက်ဆုံးနေ့လက်ဖန်တင်းနှန်းစင်ဒီနေ့ညကျွန်တော်သူတို့ကိုပြောခဲ့တဲ့စကားတွေရှိပါတယ်ကျွန်တော်တက်နေတာကထောက်လိုင်းတင်းနှန်းအဲ့ဒီမှာထောက်လိုင်းတက်ဖွဲ့ကိုအဲ့တော့ထောက်လိုင်းတက်ချင်မပြုတ်ပြသေးဘူး2000ခုနှစ်ဆိုတော့နော်3နှစ်လောက်လိုသေးမပြုတ်ပြသေးဘူးထောက်လိုင်းတက်ဖွဲ့ကိုသွားခြင်းလို့ရောက်ခြင်းလို့အားကျုံမှန်တဲ့စူးစမ်းနေတဲ့စစ်ဘိုလ်တွေရှိကျွန်တော်ကအဲ့ထောက်လိုင်းတင်းနှန်းစင်နဲ့ညကျွန်တော်ပြောတယ်အရောစစ်ထောက်လိုင်းတက်ဖွဲ့သွားမယ်ကောင်လည်းပေါ့သွားခြင်းစီလည်းမရှိဘူးဘာကြောင့်လဲဆိုတော့မင်းတို့သွားခြင်းနေတဲ့ MI လို့ခေါ်တဲ့ Military Intelligence စစ်ထောက်လိုင်းတက်ဖွဲ့ကြီးဟာမကြခင်နှစ်နှင်းငယ်မှာပြိုကျပျက်စီးလိမ့်မယ်ဒါကျွန်တော်ကိုယ်တိုင်ပြောခဲ့တယ်မိစကားဖြစ်ပါတယ်ဘာကြောင့်လဲအဲ့ဒီအချိန်ဘယ်သူမှကြိုနှစ်နှစ်သုံးနှစ်ကြိုမမြင်ပါဘူးဒါပေမဲ့ကျွန်တော်ကြိုပြောခဲ့ပြိုကျပျက်စီးလိမ့်မယ်အဲ့ဒီမှာအခြေတင်ဖြစ်ကြတဲ့လူတွေ ਨੇ ဖြစ်တော့ကျွန်တော်ဥပမာလေးပဲပြောအေးလို့မင်းတို့မြင်တာကတတော်လောက်အမြင်လို့ငါမြင်တာကတလန်နှစ်လန်သုံးလန်အမြင်မြင်တဲ့အမြင်မျိုးမတူဘူးကျွန်တော်သူတို့ရှင်းပြခဲ့တာအဲဒီတော့ကသင်တန်းတက်ခဲ့တဲ့လူတွေမှတ်မိကောမှတ်မိပါလေဦး